ဘတ်တော့အဲဘတ်တော့အနေငယ်ပေါ့နော်အနေငယ်တူလည်းတူမယ်ရှင်လည်းရှင်မယ်ပေါ့နော်မသိသေးဘူးဆိုတော့အနေငယ်ပေါ့နော်ကျွန်တော်စင်ချင်းဖို့ဖြစ်တယ်ဆိုတော့ယခုတလောမှာကျွန်တော်စင်ချင်းဖြစ်တဲ့အရာယခုတလောမှာဖျားပြောတဲ့အရာလေးကိုညီညီညကျွန်တော်ပြန်လဲဝင်ညချင်းမဖြစ်ပါလေ ဂလာတိအခန်းကြီး၃ဂလာတိအခန်းကြီး၃အငယ်၁၆မှာဂလာတိအခန်းကြီး၃အငယ်၁၆မှာပြောတဲ့အကြောင်းအရာဒီပေါ့နော်ပတိတော်တို့ကိုတဲ့အပြဟန်နှစ်သူဤအမျိုးအနွယ်နဲ့ထားတော်မူဤအမျိုးအနွယ်တို့ဟုအများသောသူတို့ကိုယင်မတ်၍မိန့်တော်မူဒီမဟုတ်တင်းအမျိုးအနွယ်ဟုတယောက်သောသူကိုယင်မတ်၍မိန့်တော်မူဤထိုတယောက်သောသူကခရစ်တော်ဖြစ်သည် ပင်29မှာတပတ်ချင်တယ်29မှာဗာကြီးထားလဲဆိုတော့ခရစ်တော်နဲ့ဆက်ဆိုင်တဲ့အာဗြဟံဤအမျိုးအနွယ်ပင်ဖြစ်၏ဂတိတော်အတိုင်းအမွေခံဤအရာ၌တည်ကြ၏အာမင်ဆိုတော့နှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုတော့ဒီအာဒံနဲ့အာဗြဟံကအကော်ဒင်းအင်ပရော့ဂရက်အာဒံကြတော့သူကဖန်ဆင်းခံဘာလို့ဖန်ဆင်းခြင်း ဖန်ဆင်းခြင်းရဲ့အစဒါပေမဲ့အဲ့ဒီဖန်ဆင်းခြင်းရဲ့အစကလည်းရွေ့ရော့သွားတဲ့လူကိုဖခင်ကပြန်လဲရွေးနှုတ်ဖို့အတွက်ဖခင်ကဘုသူ့ကို starting point ဘုသူ့ကိုဖခင်ကအစပြုအသုံးပြုလဲဆိုရင်အာဗြဟံဒီရွေးနှုတ်ခြင်းစီမံကိန်းအတွက်အစအဦးဖြစ်တယ်ဒါကြောင့်မို့အခုဖခင်ကအာဗြဟံရဲ့အနွယ်ကိုတဲ့ဖခင်ကကောင်းချီးပေးမယ် အဲ့ဒီအနွယ်အဖြစ်လူမျိုးတကာကောင်းကြီးဖြစ်မယ်အဲ့ဒီအနွယ်အဖြစ်လူမျိုးတကာဟာအမွေခံဖြစ်မယ်လို့ဖခင်ပြောတယ်ဒါဆိုလူအဲ့ဒီအပြာရဲ့အမျိုးအနွယ်လို့ပြောတဲ့အခါမှာတဲ့အဲ့ဒီအပြာရဲ့အမျိုးအနွယ်ဆိုတာအများကိန်းကိုဆိုလိုတာမဟုတ်ဘူးတဲ့တူဒီကိုပဲယင်မတ်၍ဆိုလိုတာဖြစ်တယ်အဲ့ဒီတူဒီဟာဘာတူလဲဆိုတော့ခရစ်တော်ကိုယင်မတ်၍ဆိုလိုတာဒီတဲ့ အဲ့ဒီခရစ်တော်အဖြစ်ဒုတိယအကြိမ်မွေးဖွားခြင်းခံရတဲ့ဝိညာဉ်သက်ကိုရတဲ့ဖခင်အသက်ကိုရတဲ့ကျွန်တော်တို့ယုံကြည်သူညီကိုမောင်တို့မှာအားလုံးဟာလေတဲ့ဂတိတော်အတိုင်းတဲ့အာဗြဟံရဲ့အမျိုးအနွယ်ဖြစ်တော်ကြောင့်အာဗြဟံအဖြစ်ဖခင်ရည်ရွယ်တဲ့အမွေခံရမှာတည်ကြတာဖြစ်တယ်အဲ့တော့အာဗြဟံဆိုတဲ့အရာကိုကျွန်တော်နားလည်ဖို့လိုအပ်လာတယ်ဘာကြောင့်လဲဆိုတော့ အာဗြဟံကနေစပြီးဖခင်ကရွေးနှုတ်ခြင်းစီမံကိန်းလုပ်ပြီးတော့မှအာဗြဟံရဲ့အမျိုးအနွယ်အဖြစ်ဖခင်ကလူကိုကောင်းကြီးပေးမယ်။ဒါဆိုအာဗြဟံထဲကဖြစ်လာတဲ့အမျိုးအနွယ်တနည်းအဖြစ်ပြောရမယ်ဆိုရင်အာဗြဟံထဲကဖြစ်လာမဲ့မျိုးစေ့။ဒါဆိုအာဗြဟံရဲ့မျိုးစေ့ကဘယ်လိုမျိုးစေ့လဲဆိုတာကျွန်တော်သဘောပေါက်ဖို့လိုတာပေါ့။အာဗြဟံ Oh, Lord Jesus. The nok taniya go ku phet daw tu phet. Maw mai che ga ni alin che go ku phet daw tu phet. Da swe Abraham ye tabo tabawa ga taniya go sun pi taniya go win yak twa che tabo tabawa di Abraham che ma shi. Da de ma ka u Abraham di ตนนี้เนี่ยทําไปจะตายโยสตัวปีนี้เนี่ยขาขอยะปัจจุบัน ဖြစ်လဲဆိုအာဗြဟံရဲ့တဘာဝကဲ့သို့အ
아비아의 더바와 게도 떠니야가 니 나우 떠니야고 굽혔어 굽혀보노 떠니야피 파야마 이외대 네베체가니 파야의 이외체태도 주로 역과보노 마우마이체가니 알렌체도 역과보노 파야마 니떼떼 에야고 손피도마 파야니떼 지나떼 아따따체고 กูเพชรตัวตุเพชรบ่อี้จีเดดาฮาอาเปียนเยเนเจอร์อาเปียนเยเนเจอร์อาเปียนเยตบาวะซึอาเปียนก็เลยพญาตุกูขอล่ะได้อย่างกูตุดอกชอกจีได้อาคามาอาเปียนก็ตะเนียมาพญาตุกูโชเพ่เดตุสุนทาเค่เดนอกตะเนียกูยุ่ยตัวเดโชเพ่เดทาเค่ยะเดนอกตะเนียกูตุพญาสกานาดอมิถั่วตัวเด သူရတယ်ကောင်းကြီးခံစားရတယ်သူကတိတော်အတိုင်းသူတက်တာမှပြေဆုံးလာတယ်ဒါပေမဲ့အဲ့ဒီကတိတော်နဲ့အဲ့ဒီကောင်းကြီးကိုလည်းဖခင်ကသူ့ကိုချက်ပြီးတော့မှထားခဲ့ပြန်ဆိုလိုချင်တာကအာဗျံဒီတာ၍မြင့်ရအရက်ကိုအာဗျံကတိုးတက်ပြောင်းလဲခြင်းနဲ့သူတက်လန်းနေတာအာဗျံရဲ့တဘာဝကအာဗျဟံဒီအရင်တုန်းကသူထွက်လာလို့ပြောတဲ့စကားကို သူချားတဲ့ခါမှာသူထွက်လာသူထွက်လာဖခင်ကသူ့ကိုဣဇက်ကိုဖခင်ကဣဇက်ကိုဖခင်ကဂတိချပြီးတော့သင်ဟာတည့်ရဲ့ချိုက်တာဣဇက်ကိုဂတိတော်နဲ့ရှင်နဲ့တားကိုရမယ်လို့ဖခင်သူ့ကိုပြောတော့လေကျွန်တော်ရောမ၄မှာဖတ်ပြီးပြီးခဲ့တဲ့ဘုဒ္ဓဟူးနေ့ရသူဟာတဲ့ ကလေးသူရဲ့ခန္ဓာကိုယ်အသွေးသားကိုသူ့ရဲ့မိမဆာရာကိုတဲ့အသွေးအသားအရဖျားပြောတဲ့တားဖွားနိုင်ဖို့အတွက်ဘလို့မှခွန်အားရောအရေးအချင်းကိုအစွမ်းကိုအခြေအနေကိုဘလို့မှမရှိဘူးဒါပေမဲ့တဲ့သူ့ရဲ့ဝိညာဉ်ထဲမှာဘာဖြစ်နေလဲဆိုရင်ဂတိထားတော်မူသောသူဟာတဲ့ဂတိထားတော်မူသည့်အတိုင်းတတ်နိုင်ကြောင်းကိုတဲ့သူသည်တဲ့ယုံမဆွဲလန် သူ့ထဲမှာစန့်ကျင်ဘက်နှစ်ခုဖြစ်တယ်သူ့ထဲမှာစန့်ကျင်ဘက်နှစ်ခုတစ်ခုကပါလဲဆိုရင်သူ့ရဲ့အသွေးအသားကအပြန်လူကအခြေအနေမရှိဘူးမလုတ်နိုင်ဘူးအစွမ်းမရှိဘူးမျောလင့်စရာမရှိဘူးမျောလင့်စရာမရှိဘူးဖြစ်နိုင်ခြေဘလို့မှမရှိဘူးဒါပေမဲ့သူ့အသွေးဝိညာဉ်ထဲမှာကြတော့ဖျားမှာယုံကြည်ခြင်းမှာဆွဲလန်းခြင်းထဲမှာအားကြီးနေစန့်ကျင်ဘက်နှစ်ခု ဆိုတော့အာပြန်ရဲ့အထက်ထဲမှာတဲ့အဲ့ဒီအရာသူဆွဲလန်းနေတော့နောက်ဆုံးတားရလာတားရလာရုံတင်မကဘူးအဲ့ဒီတားဟာဖျားပေးတယ်ဆိုတော့သူယုံယုံပြီးတိတ်မကြဘူးတားလဲကြီးလဲကြီးလာကောဖျားကဘာပြောလဲဆိုဒီတားကိုတဲ့ဒီတားကိုအရှင်လက်လက်ပူဇော်ရတောင်းပေါ်မှာပူဇော်ရပူဇော်ရမယ်ဆိုတော့ဟာ အရှင်တော့ကဖရာသူ့ကိုပြောတဲ့စကားကဒီသားအဖြစ်လူမျိုးတကာကောင်းကြီးဖြစ်လူမျိုးတကာကောင်းကြီးဖြစ်မယ်ဆိုတဲ့စကားကိုသူတည့်ရသေးမှတ်ထားရင်အခုပြောတဲ့ဖရာစကားနဲ့သူကဆက်ကျင်မဲ့ဖြစ်ဒီသားကိုတတ်အရှင်တော့ကသူယုံထားတာဒီသားအဖြစ်ကောင်းကြီးမင်္ဂလာဖြစ်မယ်လူမျိုးကြီးဖြစ်အခုလူမျိုးကြီးဖြစ်လာမဲ့သားကိုဖရာကဘာလို့ခိုင်းဆိုတတ်ခိုင်း ဒါဆိုရင်အရင်တုန်းကသူယုံတဲ့ဟာယုံတဲ့အရာကိုဆက်ပြီးလက်ခံပြီးအခုပြောတဲ့ဟာကိုညင်ရမှာလားစဉ်းစားစရာဖြစ်လာတယ်ဒါပေမဲ့အာဗျဟဟာအရင်တုန်းကသူရဲ့မူလအစကသူယုံတဲ့ယုံကြည်ခြင်းကိုသူဘာလို့လဲဆွတ်လိုက်ပြီးတော့မှအခုလောလောလတ်လတ်ဖျားပြောတဲ့စကားကိုယုံပြီးတော့မှတဲ့ဟိုးတောင်ပေါ်မှာသွားပြီး တပ်လိုက်တနည်းအားဖြင့်တောင်ပေါ်မှာသွားပြီးသူ့သားကိုပူဇော်ဖို့သူ yes နောက်ဆုံးဘယ်လိုတော့ယုံလဲဆိုရင်တတ်ခဲ့ရင်တော့မှဒီသားကိုတဲ့ဖခင်ကပြန့်ရှင်းစေဒါဆိုရင်အာပြဟံရဲ့ယုံကြည်ခြင်းဟိယုံကြည်ခြင်းဒီဘယ်လိုယုံကြည်ခြင်းပြောဆိုပရိုဂရက်ဆစ်ယုံကြည်ခြင်းသတ်စင်ပြီးတော့မှယုံတဲ့ယုံကြည်ခြင်းဖြစ်အရင်တော့ကယုံတာလဲတလောက်ပဲအခုယုံတာလဲတလောက်ပဲဒါဖခင်အလိုတော်မဟုတ် Born again, 피동아, 용나래, 다베.
아구 본캐 피비 니빠운 세니 자레 패야고 달라 왜 욕. 다시 에리 용지진이 아티 피트와. 패야고고 용지 친네 용지 친가. 또 때피 때란 또야메 프로그레시브 용지 친로코. 프로그레시브 용지진 아야마고 찌인보 루들로. 고예 아따따예 때란 친고 찌인도와보 루. 아비안의 더보더바와 아비안 테마 바의 뮤직이 용기진지 progressive revolution 로 콜. 아뜻 푼뼈 칸야의 용기진. 디짠바이베노. 디짠바이베. 디짠뇨베. 디짠사베. 호 아신동가 나래비 용이라 떠묘. 다음에 디근리 디짬바이베 다시노 원인도 탑이 푼자를 가마 아옌동가 용나네 아쿠 용나 무두로 에라가 프로그레시브 레볼루션 로코레 에디 용지진묘네 떳람마베 저너로의 아따따가 찌인시야시 모호무소 심포루 뵤드로 바핏도와레스로 텐도디데 텐도디 세야 아핏도 얍텐도레 아쿠 아체디 ยินเจ็ดเช่นประมาณนั้นก็ไม่ยอมได้บุ้ยโอ้ยินดงอ่ะอะคุอะคุจันนรุยอัตตาค่ะตะคักคำว่าจันนรุยที่ขึ้นยันโลกาที่มาบ้าบ้ากูตุยอะไรสุดอ่ะยินดงอ่ะเปลี่ยนเลยขาซาดงอ่ะต้นเต็งขยายเลยต้นเต็งเชื่อมโยกูไปตั้งยี่เดมัดชาเลยขาจาโรมูลาอาซาดงอ่ะยงเนี่ยยงจีจิงกูไปตั้งแต่ลงยงกูเส้นจ้าทาเลยขาจาโรนกพยา ทับเยอะเลยสักกะก็ไม่ยอมตัดดอกไม่ยอมตัดดอกแต่เจ้าหมูพยายามจะรู้ก็เปลี่ยนได้ดีกันนี่เต็นจันทร์สาวเป็นเล่าเป็นพัดพัดเต็นพัดได้หาเล่าเป็นเต็นตีเองเอริอัตติดีอัตติพิจารณ์อัตติพิจารณ์ตัวเจ้าตัวเองอัตตาเนี่ยไม่จีเย็นแล้วไม่ตัวตัดแล้วแต่เจ้าหมูเต็นจันทร์สาวพัดได้มาเต็นยายาเมื่อพุ่งจะจริง progressive revolution. Oh, Lord Jesus, Jesus. Sia Brambaga, I need to check hello. We keep it to our chest sound like a piano when I want it. Oh, Lord Jesus. Sia, the chapter of life. เอาเดี๋ยวไล่จ้าตัวเลยโอเคโอเคเออดีเทมาอีพัทเทมาบาเปียวเลยสุดอีพัทเทมาค่ะอ่ะเบโรนี่หุ่มบอกว่าตั้งมันดอโรมาสายพรอฟเฟมยาดีฟูดอไต่เมื่อปอนัยเต็นโดดีทัศน์เสียงยุติสาวเลียชีจ้าจันโอรุยยงจีจินสุดละคุณอาเปียวเลยโต้เต็นนี่เลยยงจีจุนพี่อ่ะอ่ะเด็กเบิกาทัศน์พุ่นพี่อ่ะขยันเลยยงจีจิน ถ้าเสร็จต้องเล่าเช่นขยายได้ยุ่งจริงๆบาจ้องเลยสิบาจ้องเลยสิยักคู่เจสุโรกาลาสุดาพยาตเนียพี่เปียวมาสิอัตเชนซีตัดดอวุ่นยันดอไลฟ์กิฟต์ สปิริตอัลโลโลดอกาลาพิดกางเกงตาดนาโลโคเลพยากระตุยวุ่นยันดอกุมีจีโปกุสิลุลุยอัตุยวุ่นยันเชกุสิลุปีโรมาตาโรยิสุคริย์ปงดระอัตตาพิตีลาอาว ตาโรยวุ่นยันดอกะจโนเชกจั่วลาปิโรมาสินเสร็จมาเปียอลุลุนี่เดกาลาพิดดีเฉยมาวุ่นยันดอดีมะยะมะนาอลุลุนี่เวมะยะมะนาอลุลุนแต่เมสนาจิเนาะสนาจิบอนเกนผิดตรงกะยงเดยงจิเชมโยกูอะคูทิตะตวยมะเต็งไลปิยงนี่เต็งเลยสวยเตชาเดเต็งเฉยมาพะยาอะเต็งอลุลุน ဘာကြောင့်ဆိုဖျားကရက်တက်သွားခြင်းမဟုတ်ကရက်တက်သွားခြင်းမရှိ progressive ဖြစ်နေရ
Aku jenaru ni leh apa jenaru sahupan. Tapi bermuda sahbi pan. Ini sah sahbi tema para lawe yuta tiyan le mahodi. Ini sahbi tema jita le sada apa tindi tasik de tema biu biu biang le je kaya bulu di le. Ini lo setua ma be jenaru ada tagadi. Kena piore abian kedo tenia ma nak tenia gu. Cross over life. Goopset do do, jobset do do, set dan do do, the land do do, a pit, payaga jorogo, swear colo yam up to it. Dajambo kudi. The heavier candy chopped her male, Eddie Jaunya Lugut, Bale, a name a legion of papiachin. So the Jaunya legion of Alu Divida, a Jaunya Chibale, so a heavier candy chong it did him a tojo, the chin and sassino a jit go. Now that yachin, payad kingo, yonji jin, badizan diago, don't tinchin, let go tinchin, de londo to do it tamilchin, Taura seeing soke chindi hudo, mula amit go, maru di, bian yu, matibe, crypto e bada night, asa upsito, a jump yadu, ta yu, solindo to a pito, da jacoba. Naro had a agent donga yode, mula asa donga yode, yoji jingo, pian yu, matibe, letin che, badis at the yago to tin che. Solo genaga, agent donga, jero yode, a ya lago, be yoni, boob, hobus, rago to gora, payago, mayone, look, goram, hob. Tay yoji jindi, genoe yoji jindi, taniyama, be shini, bidoma. Tasta layame ascendigo, mayo bene, mula asa donga, naro. Telobe yuna, ngaro gutun dena telobe, ngaro yenua siariya dilobe tun dena dilobe piora. Dama amanu piora, nauta tete tachema progressive machido. Tasset di sauchin machide kajaro. Jerusalem muted diudo, payae di sauchin hema geno janke nine edo shimbolua pionida. Tatam digni geno tatama, papibu lulesi. Tasset di sau kayabuga.Payaga sang degani, Abiahan music, which wrote him a tail habit. Abiahan suda, the niagani, the niago, sun look, take beat of my job, chippy, paya, yogs each and niago, the land at that. Sagaloto no sheet. Sun look, job, chet, the land. The nea, nea, a hung with sun look. Beer, job, chet, one.Be paya tare aludo tego, tell landuare. Geno at that time, my disagalonto no yabulu. Sun lo yam, sun lo de yarishi. Tade magabu, job se yame yarishi. Abianga, do ye nia, muye, mula, kalade, no, the bet, uframi at the pecka, yoktu, bomyare niago, to sun lo piroma, any midio balokean, cross over.จอบเพชรเคียแต่เดมกะกูจอบเพชรเนี่ยไม่ปีดิพยาขอทุบเดพยาท้าเดกดีต่อปีตะเนียพี่อาเบียนดิพยายกสีชินเดพยาซวยขอนี่เดเนียแท้ดิตะลั้นตัวเดอัตตะตาชิถ้าส่วนดีต้องမျိုးดิอาเบียนแท้มาชื่อนี่เดมิวสิกเอริมิวสิกอ่ะบดุแท้มาเดตุยอ่ะเลยส่วนเยชูคริสต์แท้มาเดตุยอ่ะเยชูเนี่ยคุณน่ะจูบาดาออกมามวยลาไปมั้ยตูดิบาดาเตียออกมามวยลาไปมั้ยตูโกดันก็บาดาเตียเนี่ยไม่ใช่ตูโกดันจูดิเยยุงจีจินแท้มาตูจีเป็นลาไปมั้ยจูดิเยยุงจีจินเนี่ยตูไม่ใช่หมดอะคูดิแท้มาเล็ดตินชินโกท้าเคียอะคูจรเรากะเล็ดตินเนี่ยอเส้นไม่ถูกหรอกเล็ดตินชินสรแล้วประมาณชื่ออ่ะเตยรอเยอเปญเป้มา เตยรอเยอเปญเป้มาเอ็งดอเยอเปญมาชื่อเล็ดตินชินสรถ้าตูทําเนี่ยเล็ดตินเอ็งดออเปญเยเล็ดตินชินมาเป้ตวานี่ผู้บ่ถูกเป็นเนี่ยอัตตันชินสงผิดเดคริสต์ตอเนี่ยตะตาตะโกเดผิดชินแท้กูตะลั้นผู้พระเจ้าเจ้าก็ขอนี่ล่ะผิดเลยพระเจ้าเจ้าก็ขอนี่ล่ะถ้าส่วนอะคูเจ้าเรากะบริญญ์ฮ้ามาชินนี่เดอัตตะแท้กันนี่บริญญ์ Tego, General, Goopyambi at the Shimbulu. Ain't no a pima shinny at that, Tegani.
အိန္ဒိုတေကိုဝင်ပြီးအသက်ရှင်တဲ့အတ္တတာဖြစ်ဖို့ဘုရားကျွန်တော်ကိုခေါ်တာဒါကြောင့်မို့ဒီကနေ့ကျွန်တော်ယုံတဲ့ယုံကြည်ခြင်းကျွန်တော်တို့ဆွဲလန်းနေတဲ့အရာကျွန်တော်သိနေတဲ့အရာခရီးသွားတယောက်တနည်းအားဖြင့်ကျွန်တော်အားလုံးဒီဝိညာဉ်ရေးရဘက်ကိုခရီးဆက်နေတဲ့သူဖြစ်တယ်အထက်ဘက်ကိုတက်လန်းနေတဲ့သူဖြစ်တယ်အနာဂတ်ကိုရှေးရှုပြီးတက်လန်းနေတဲ့သူဖြစ်တယ် အတိတ်ဘက်ကိုမျက်နာမူပြီးအသက်ရှင်နေတာမဟုတ်ဘူးအနာဂတ်ကိုမျှော်ကြည့်ပြီးတော့အသက်ရှင်နေတဲ့သူတွေဖြစ်တယ်ဒါကြောင့်မို့အတိတ်မှာတုန်းကကိုယ်သိခဲ့တဲ့အရာအတိတ်မှာတုန်းကကိုယ်ယုံခဲ့တဲ့အရာတွေအတိတ်မှာတုန်းကသူတင်ခံရတဲ့အရာတွေခြံခဲ့ဖို့လိုတယ်ခြံခဲ့ဖို့လိုတယ်ဒါကြောင့်မို့ကျွန်တော်တို့အသက်တာက progressive development ဖြစ်ဖို့လို ထပ်စစ်ပြီးတိဆောက်ခံရတဲ့ဖွပြခြင်းထပ်စစ်တိဆောက်ခံရတဲ့အတ္တတာထပ်စစ်ပြီးကြည်ရင်တဲ့အတ္တတာတက်လန်းဖို့ဖရာကကျွန်တော်ကိုခေါ်ထားတာဖြစ်တယ်တမန်တော်တွေတုန်တင်ခဲ့တဲ့အရာကျွန်တော်နားထောင်ဖို့လိုတယ်ဖတ်ဖို့လိုတယ်အဲ့ဒီအပေါ်မှာယနေ့အလင်းပေးတဲ့ဝိညာဉ်တော်ကဒီအပေါ်မှာဘာထပ်ပြီးတုန်တင်လဲဒီအရာပေါ်မှာဘာထပ်ပြီးဖွပြလဲဒီအရာပေါ်မှာဘာ တွန်းလောင်းပြီးတော့အလုံးလုတ်လဲဆိုတဲ့အရာကိုကျွန်တော်တာ၍မျော်လင့်ဖို့ဖြစ်တယ်။ဒါကြောင့်မို့ဒီကနေ့ကျွန်တော်တက်တာမှာအဲ့ဒီ ဒီချက်မှာပြောထားတဲ့အရာလောက်ကိုပဲကျွန်တော်တို့သိတယ်ကြားတယ်မြင်တယ်ဆိုရင်ဒါလည်းဖရာရဲ့အလိုတော်မဟုတ်သေးဘူးဖရာကကျွန်တော်ကိုဒီအပေါ်မှာကျွန်တော်ရဲ့အတ္တတာကိုထပ်ဆင့်ပြီးဖွင့်ပြခြင်းနဲ့ဖရာဖြစ်တယ်ထပ်ဆင့်ပြီးတော့ကျွန်တော်ကိုတည်ဆောက်ပေးခြင်းနဲ့ဖရာဖြစ်တယ်ဒါဆိုရင်မဖတ်ရဘူးမသိရဘူးမကြားရဘူးဒါကိုဆွလို့တာမဟုတ်ဘူးကျွန်တော်ဖရာဘက်ကိုတာ၍ မျက်နာမူဖရာဘက်ကိုတာ၍သဘောတူဖရာဘက်ကိုတာ၍ဆံငတ်ပြီးတော့မှဖရာကိုဘာထက်လောင်းပြီးဖွင့်ပြမလဲဘာထက်လောင်းပြီးသွန်သင်မလဲဘာထက်လောင်းပြီးဖရာကျွန်တော်ကိုပြုတ်ပြမလဲဖရာရွေချက်ကဘလောက်ထိနက်နဲသေးလဲဖရာတာ၍သိချင်တာ၍မြင်ချင်တာ၍ခံစားချင်အဲ့ဒီလို progressive ဖြစ်ဖို့လိုချင်ဆံငတ်ဖို့ဖရာပြောနေတာဒါကြောင့်မို့ အဖြစ်ပြတဲ့ခုလေးနဲ့ကျွန်တော်စုတ်တက်ချင်တယ်။ဓမ္မရာဆိုရင်စုတ်ထဆန်ဆောင်အခန်းကြီး3 4လောက်မှာဖြစ်နေမယ်နော်4လောက်မှာဘာအကြောင်းရလဲပါလဲဆိုတော့ဘာအကြောင်းရလေးပါလဲဆိုတော့ဒီထဲမှာတည့်ရတော့အီလိရှေအီလိရှေနဲ့အေဒင်ကိုရောက်တယ်အဲ့ဒီအင်ကဘယ်လိုအင်လဲဆိုပရိုဖက်မျိုးသားတယောက်ရဲ့အင်ဒါပေမဲ့သူကတော့တည်သွားပြီသူမိမားနဲ့ သူမိမားတဲ့ကလေးတွေပဲကြံတယ်เนาะသူမိမားတဲ့သားတွေပဲကြံတယ်ဒါပေမဲ့သူတို့ကအစင်မပြေတဲ့ခါကျတော့သူများစီမှာအကျွေးယူတယ်သူ့သားနှစ်ယောက်ကိုအကျွေးရှင်ကတင်းသွားတယ်ဒါပေမဲ့အဲ့ဒီအင်ကိုအဲ့ဒီရှေကရောက်သွားတဲ့အခါဘာကူညီရမလဲဘာကူညီရမလဲဘာလုပ်ပေးရမလဲလို့မေးတဲ့အခါကျတော့အဲ့ဒီအမျိုးသမီးကျမအိမ်မှာတဲ့ဘာမှမရှိဘူးတဲ့စီအိုးတလုံးမရှိဘူး အဲ့အဲ့ဆိုရင်တခြားအိမ်ကစီအိုးတွေအားလုံးကိုသွားပြီးငားလာခဲ့ငားလာပြီးတော့မှအိမ်ခန်းတကားကိုပိတ်အိမ်ခန်းတကားကိုပိတ်အဲပိတ်ပြီးတော့မှတဲ့အဲ့ဒီအိုးထဲကိုစီဖြစ်ပါဆိုပြီးတော့မှပြောတဲ့အခါအဲ့ဒီအိုးအလွတ်တွေရှိရှိတပြအားလုံးကိုစီဖြစ်ဖြစ်ဖြစ်ရနေနောက်ဆုံးတော့စီအိုးတွေအားလုံးပြည့်သွားတယ်ပြည့်သွားပြီးတော့မှ နောက်ထပ်လှတ်တော်အိုးရှိသေးလားလို့မေးတဲ့အခါကျတော့လှတ်တော်အိုးမရှိတော့ဘူးလို့ပြောတဲ့အခါမှာစီကတန့်သွားတယ်တဲ့ဆိုတော့အဲ့ဒီစီကဖျားလာဖျားစီကလာတဲ့စီဖြစ်တယ်အဲ့ဒီဖျားစီကလာတဲ့စီကတော့ကုံစရာအကြောင်းမရှိဘူးဒါပေမဲ့ဘာကြောင့်ရက်သွားလဲဆိုတော့သူစီးဝင်ရမယ့်အိုးအလွတ်မရှိတော့တဲ့အခါမှာဖျားထံကလာတဲ့စီကတန့်သွားတယ် အကေရွေးတာနောက်ထပ်လှတ်တော်ဦးတွေအိုးအလွတ်တွေနောက်ထပ်ဆယ်လုံးဆန်းငါးလုံးအလုံး20ထပ်ရှိနေသေးရင်အဲ့ဒီစီတွေထပ်ပြီးစီးစရာအကြောင်းရှိသေးတယ်။
Deme aku siga yet wari suraga. O look, Mishiro. O look, Mishiro. The Kakamajro da tema. Tasin bidoma, payatanga lare, a lin, payatanga lare, dupin chin, payatanga lare, tisau chin. Baja mojro da tema, yatan duale sui, payam maloka moho. Paya lolo maya au, general da tema. O look, Mishiro. O look, Mishiro. General ti tare a yari. General ma shi tare a yari. The near people mess way. General soapy layame a yari. General temare. O machina do machina. Do pures a galuma. Lado o shi dila. O machina do machina. O look machina ve chenai. General at that time. O look machine nebu so ye. Paya tapido a lolo. Payaya quickening spirit, no life giving spirit, not the near people as a quickening spirit. Any payaya with you, a low load or with you. The mahoche, a low load that with you. Let the beer a low load that with you, a generally a twin tema. Do Badoma Majetam. A cookie galaha, do a low load that galapse. Do my putyasia, Mashiroga. A cook general titare, a yaria, a gomela. A coach no panides as only a gomela. Now tap, net major machine of gula, sinasia. They tara the kuga. Payama, pubiazia, and yashi. Payama, Jerosima, dotesia, and yashi. Payama, Jerosima, pupil, disausia, and yashi. Davi met, generate a data, psinia, maga, lato, u, psinima, progressive revelations, rapilla. Any progressive city at Kajama, generate at that dagale, that lanchin a single yaw nare. Tajan dignity no tatahima. Balauti nature, balauti kaiju, balauti lojin, balauti payago, yamaku, balauti payago, lojin, yeno dele, so de apoma. A low low door payaga, general tatahima, disabula chili. ถ้าเจ้าสกลโลกต้องโลภะจนเราเปลี่ยนเปลี่ยวจนได้สมเปียเพชรตันตะลันไอ้สกลโลกมันจนเราสมเปียยามะอย่าได้สิจนเราจ่อเพชรยามะอย่าได้สิจนเราตะลันยามะอย่าได้สิเตชะบาเลยพญาก็อคุเฉยมาอโลลงนี่ล่ะทีเดตาดอยีชุคริยะปုံนี่ตะดันดีผิดล่ะอ้าวตัวอโลลงนี่ ตุเมยตันตุบกะเมยตันบุตุบกะขณะนาเรสรอมชีบาจ่องเนเจซูรอกาละนอกซงยัตติพะยาลุลุงชาวเยญญูชาวเยญญองเนนอกซงทิตุอลุลุงคุณเยญญองเนจามาตุอนาอยู่เมมิเลเนียกาละจามาตุอนาอยู่เมยะคุเนยะหาพะยาอนาอยู่เยเนมะหุบุตะจ่องจรุติทาราจรุโซก่ายทารา จรุตู่ท่าล่ะอกုံเบ้บ่ฮู้บ่ตะจ้องบ่คุณน่ะเปล่าเลยพะย่าก็ยุ่งจริงๆก็สุ่นดิแน่พัดล่ะยุ่งจริงๆก็สุ่นสรว่าฮะไม่ยุ่งย่าดอกล่ะไอ้เราสรแล้วบ่อะเย็นตรงก็ติท่าได้ยุ่งจริงๆแท้โต๊ะแต่นี่ดอกยุ่งจริงๆผิดบ่ลูกอะคุลนๆละละพะย่าเปล่านี่ได้หาก็ลักขันมานอกเปล่าแม้ไอ้ห่าก็จรเราน้าเลยดิ อคุเปล่านี่ดาดองจรุสุ่นพี่တော့มาไม่ยอมรู้สวยนอกเปล่าได้ไอ้อย่างกูแล้วจรเราน้าเลยတော့มาไม่เข้าတော့ถ้าจังหมดดีกรีจรเราตัดตาทําบาจังหมดบาจังหมดตะชู่หลูนี่ตัดตาทําพะยาอลุไม่เลุดอดาเลยไม่เลุดอดาเลยพะยาจูนี่ก็เปล่าเลยไม่ซ้ายะแม้อสาสิ มะซ้ายะแม้อสาสิวุปิยะตะเสลออกมาติมะซ้ายะแม้อสาสิญิญญูรอสาสิญิญญูรอสาสิดาใบแม้ตะมันดอตะเสลแล้วก็เปตรุสุตองในคําว่าฉုံเทฉုံเทก็นี่โอ้ตัวยูปาโอมีเนี่ยฉုံเนี่ยตะคู่จะละเด้ไอ้นี่ฉုံเทแท้มาบาริปาเลยสวยฮะมะซ้ายะแม้อะไรปาจูริมะซ้าติมะซ้าไถ่เนี่ยพยาโกเนี่ยปิญญัตท้าเด้อกอกเปล่านี่ปานี่ได้ไอ้คาจะพยาก็เป็น
Petru Dagosa Lupio. Petru Dagosa. Ha? I should know a Kuro Ben Masane Lupio. A Kucharo Kuro Kuren Sasura, Bez Gaga, a tea. Bez Gago Yoyama. Maho, now what do the Boba? Any account belong to Sasura. ตรุยมงเนี่ยตะบ้าอมโยตาฤกตั้วพี่อีวีกิริวิงก็บาลูกพญาสุรุล่ะอดิเปกะนี่อะยังต้องอ่ะพญาเป็นมะซ่าเนี่ยลูกบอกเลยมะป้องผ่อเลยลูกบอกเลยอะคุณจะเอาป้องผ่อมาเลยบาจ่องเอ้อล่ะบาเลยสิโปรเกรสซีฟขึ้นอะยังต้องอ่ะตูติท่าได้มะซ่าเนี่ยโซดะอะยาก็เว้ตูสุกไก่ท้ายินมะซ่าเนี่ยสุดะจ้ําไปก็เว้ตูสุกไก่ท้ายินดิกะนี่ซ้าบาสุดะพญาสกาก็ตูเล่มขันไหนเนาะ ไอ้ดิขาจ่ายพญาตัดลั้นสิชินเนี่ยอัตตตาก็จรเราไม่ยอดดอกทีนี้จรพวกคริสเตียนโลกเนี่ยปฏิณาก็ด่าเว้ยกูติทากูจ้าทากูน้าเลยท้าได้อย่าหลอกกูเว้ยสุกไก่ท้าได้อาคาพญาทับเปลือกสกากูเล่มขันไหนเนาะไอ้ดิขาจ่ายอัตตตาก็จั่นยึดตัวเลย ตัดแลนเนี่ยอสินทาวระแท้พญาแท้เนาะอนาคตแท้พญาเยเจซุรอแท้ก็จรเราไม่ยอกไหนเนาะไม่ยอกไหนเนาะถ้าจังหวะดีกะนี้จรเราก็บาผิดปุโลเลยสวยจรเราเลยเสวุญญินดีโอลุผิดปี้ด้อมมากูรอบาเปาะมะเลยกูรอต้นเต็มบากูรอเนี่ยติสิบากูรอกูสังัดเลยโลจันเลย ชาวมัชฌิมปาริฎิโกสังฆะเขมมุตเตอัตตะเนไดจรณลงดาก็ฮังเกอร์ฮัตဖြစ်ဖို့ဖျားကိုလိုချင်ဖို့လို့ဖျားကိုစံငတ်နေဖျားကိုတော်တိုင်နဲ့ကျွန်တော်အထက်မှာတာ၍လိုချင်စာမှုမှဖျားထပ်ပြီးအလုံးလုံးလို့ရတယ်ဖျားထပ်ပြီးဖြည့်ပြီးလို့ရတယ်ဆိုတဲ့ဒီ progressive ဖျားထပ်ဆက်အလုံးလုံးတဲ့အရာတွေကိုအခုတော်တော်မှကျွန်တော်ဆင်ခြင်မိတဲ့အရာတွေကိုဝင်ရတာဖြစ်တယ်အားလုံးကိုကျေးဇူးတင်တယ်အာမင်ပါအာမင်အာမင်